နာဆင်သူအားလုံးမင်္ဂလာပါ။အော်ဒီယိုပုတ်ပိုင်းဆက်မှကြိုဆိုပါရစေ။စိတ်ကူးချွတ်ချော်အနုပညာဆောင်တိုက်ကထုတ်ဝေပြီ။ဆရာညီပုလေးရေးသားထားတဲ့ထမြတ်တဲ့သားသွားပေါ်ကချုံမြမြပြားရေးဆက်အပိုင်း29ကိုတင်ဆက်ပေးပါရမယ်။တောင်ပေါ်ရောက်တိုင်းမင်းကြီး။တချို့ဖြစ်ပြက်တွေကပြောမယုံကြုံမှုမှသိနိုင်တဲ့အဖြစ်ပြက်တွေလဲနာကတောင်နှမ်းမှာကြုံခဲ့တယ်။အစိုးရလူကြီးမင်းကလည်းဂျူတီဂျူတီအစ်ဂျူတီမင်းဆိုတော့အခက်သား။စကိုင်းတိုင်းမင်းကြီးဥတာဆံမှာခန်းတီးကိုလာတယ်။တောင်ပေါ်ကိုတက်မယ်။ဆရာသိန်းလာ။တိုင်းမင်းကြီးတွေ့ကျင်လို့ခိတ္တလာပါအောင်နဲ့အရေးပိုင်ရလာခေါ်တယ်။ကျွန်တော်အလုပ်ပြီးတဲ့ညနေကညင်းခဲ့တယ်။နေ့လို့မကောင်းဘူးလို့ညာခဲ့တယ်။မနေ့ဖန်တောင်ပေါ်တက်ရမှာအရေးပိုင်နဲ့ကြိုပြောထားလို့ပြောပါတယ်။တောင်ပေါ်တောင်ပေါ်ဆိုတော့ဆရာပါမဖြစ်မှဆိုတာမျိုးကျွန်တော်ကိုနည်းနည်းပါပါမြှောက်ပြင်ပြီးပြောလိုက်တယ်။မနေ့ကအရေးပိုင်ချိန်ထားတဲ့အတိုင်းအချိန်မီရောက်တယ်။ဒီတိုင်းဒီတိုင်းမင်းကြီးကအချိန်လေးစားတဲ့တိုင်းမင်းကြီးနောက်ကြတော့သူ့နယ်ပိုင်သူ့နောက်ကြလို့ဆယ်မိနစ်လောက်အချိန်ပုတ်သွားတယ်။အပြည့်ရှိသူဆိုတော့ပြာကြီးပြာရာနဲ့သွားဖျက်နေရတာပေါ့။နယ်ပိုင်အိမ်တွေပြတ်တာပေါ့။တိုင်းမင်းကြီးကျွန်တော်တို့ဘာကိစ္စနဲ့တောင်ပေါ်သွားကြမှာလဲ။ဥတာဆံမောင်ကအနားမှာရှိတဲ့လားတွေထဲကဂုံဒီအိတ်တွေကြောပို့ထားတဲ့လာနကောင်ကိုပုတ်ပြပြီးဟောဒီထောက်ပံ့ငွေတွေနာကတွေဒီပတ်စံတွေလက်ခံမှာမဟုတ်ဘူး။အဲ့ဒီအခါဥတာဆံမောင်ပြုံးသည်။သူ့အပြုံးကိုကျွန်တော်သိတယ်။ကျွန်တော်သူ့ပြုံးမုံပြုံးနီးကိုကြည့်ပြီးပြုံးမိတယ်။အနားမှာရှိကြတဲ့အရေးပိုင်တို့၊နယ်ပိုင်တို့ပါရောရောင်ပြီးပြုံးလိုက်ကြတယ်။အရေးပိုင်နဲ့ဇော်ဘွားကြီးတို့၊ရွာကြီးသုံးညမှာနီးစပ်တဲ့နာကအိမ်ထောင်စုတွေစုပြီးအမတော်ကြီးပေးချေတဲ့စခန်းသုံးခုဖွဲ့ထားကြတယ်။ပထမစခန်းကိုနေ့လယ်မွန်းတဲ့ခန်းဒီမှာရောက်တယ်။နေ့လယ်စာခတ်သွတ်သွတ်စားပြီးအပြောလျှော့ကအလုတ်စခန်းစားကြတယ်။သူတို့အလုတ်စခန်းကလည်းထုံးစံအတိုင်းအပြောနဲ့ဆရရတာပါပဲ။တိုင်းမင်းကြီးကိုယ်တိုင်စကားပြောတယ်။ဘာသာပြန်သူကညီကြီးပေါ်မှာဖင်ထိုင်ချနေတဲ့နာကတွေကိုတိုင်းရင်သားပါတာစကားနဲ့ပြောတယ်။နိုင်ငံတော်ရဲ့စေတနာဟောဒီနာကတောင်တန်းကြီးတိုးတက်ဖွင့်မျိုးဖို့ညီနောင်နာကတိုင်းရင်သားတွေရဲ့ဘဝမြင့်တယ်မို့လက်ဖက်ဆိုင်ပြိုးကြမယ်သူတွေသူတို့ရဲ့ငွေထုတ်ယူသူတွေဦးစီးငွေထုတ်ယူသူတွေဦးစီးတဲ့တကြီးနံမဲတွေပြုစုခဲ့တဲ့ဆာရွက်နဲ့ပတ်စံတွေစစ်ပြီးပေးဖို့ပြင်ဆင်ကြတယ်။ဇဂပြန်ကလက်ဝေလာနှိပ်ဆိုတော့နှိပ်ကြတယ်။အရေးပိုင်တို့ကသူတို့ထိုင်နေတဲ့ရှေ့မှာစက်ကူအိတ်ထဲကထည့်ထားတဲ့ပတ်စံထုတ်တွေလိုက်ချတယ်။နာကတောင်တန်းဒေသရှိနာကတိုင်းရင်သားညီကိုမောင်နှမများအတွက်ထောက်ပံ့ကြီးငွေပေးအပ်တဲ့အခမ်းအနားအောင်မြင်စွာပြီးဆုံးကြောင်းကျေညာအပ်ပါတယ်ခမည်းဆိုပြီးအမတော်ကြီးပေးချေတဲ့စခန်းသုံးခုဖွဲ့ထားကြတယ်။တိုင်းမင်းကြီးကျွန်တော်ကိုသတိရပြီးလှမ်းကြည့်နေကြတယ်။ကျွန်တော်ရဲ့အပြုံးကိုသူတို့မကြည့်ချင်းမြင်တဲ့အသားခန်းဒီမြုပ်ခံအရာရှိတွေကဒါကျွန်တော်စနစ်နိုင်ငံတော်ရဲ့စေတနာကိုပြည့်ရပြူတာတိုင်းမင်းကြီးအရှက်တကွဲဖြစ်အောင်လုပ်တာလို့ခန်းဒီရောက်တော့ဆွဆွဲကြတဲ့တဲ့ကျွန်တော်ကလေးအညာကအနေသားကြီးကဲငါမပြောလားဆိုတဲ့ရုပ်မပေါ်အောင်မနှဲဖုံးဖိနေရတယ်။သူတို့ချင်းကောင်းချင်းဆိုင်တိုင်မင်ကြတယ်။နာကတကြီးကိုခေါ်မိတယ်။တကြီးကလည်းရိုးရိုးသားသားပဲဖြစ်တယ်။တကြီးရဲ့နိုင်ငံတော်ကစေတနာနဲ့ပေးတာလေဟုတ်တယ်သိတယ်ဒါဆိုရင်ဘာလို့မယူတာလဲထောက်ပံ့တာလေကူညီတာလေပြ
Palu miurale, mayu chenlu. Tia yoga mino miu ya bulu biotadala. Ti megonga, chenago biotolo, mizoro pizorogo yue de lolo, megoma, candy piayama the bopaude. Naso no chenago tru mejare. Matatalo, mameye, mapillo, mejara. Tata de lai, trugo beating with palu miurale. Chenal candy ga toca nigerega biobare. Kibanabe, pate me, lojano mabiobula. Now dear, twayama. Any yamale, dilo pimu, chung up where she day. Dimenji, a toss seven summer, too late than go not on a net, did that, eh? Papiro let out, ah? Chanot biora, dilo pimu, chung up where she day, lupiorava. So you the young yaga, we pubby, you know, my pure double. No more, you know, a cook yalo bear, but Santa is a adri, yeji bought, tie a cage on my way. Chanot namale on way, namale night on way. Dimenji got chanot biorama, namatown way. ที่จะก้าวไปอายุไปนู่นเนี่ยไปนู่นแบบจะนอนอย่างลงนี่จะเช็คคัดเท่ๆจริงเหรอเวลาเดียวนาคาเองอ่ะก็เศร้าใจเองมาแบบก็เนี่ยเช่นเนี่ยวันนี้จะอุนุคิกะจีดอตาซีมาเกียตัวโมเอ็นนี่ล่าเศร้าไปละประตูมาไม่ได้เช่นจ้าบุมันเนี่ยสิยงมีสุดจีดอตาเกียละนาคาดีก็กูจะกูลงไหมตุ้มยาจะลงไปลิมิชิบุกูลงอันเนี่ยกูไปตุ้มยาจะสิเอาซะไปรอมาแล้วก็มีบุจะนอนตีเรนนาคาเรียสิทาร์เรียเชื่อใจไปไหม ได้บ่เว้นไม่จ้าบุได้เมื่อกี้ก็ทนได้เด้อเขาได้บ่บุตัวที่เราดองเสียนี่ละตัวที่แต่ที่เราเนี่ยเป็นสังเกตผู้บ่เวสวะเนี่ยเราไม่บูจามาพบบุถ้าเราไม่อยู่จ้าละอันนี้กว่าตัวมาเช้าอยู่ไรไหมเช้าสายไรไหมสุดเลยเสียดายมีมีชีจ้าบุได้เมื่อกี้เย็บยามาส่วนเสียเอกาก็เสียมาไปมีดาวะแต่แกเล่นนี่ละสังเกตเอกาบาสบีตัวเรามาตัวเรามา ตอนมีทุกอยู่จ้ามาลูกอายุไปงานเว้นเบี้ยเลยอาจารย์ชี้ดงทุกที่อาศักขังก็เชื่อใจเลยทุกที่อาศักขังมาเลยตายเมื่อจีก็ปัทมาศักขังมาเบี้ยเกเรนายงานรอยเสด็จนาฬิกาตายนาฬิกาพ่อแม่เดินเอเร่สู้ป้าเมื่อมีเอเร่เลิกเร่ต่างอาฬิกาแล้วเป็นเนยภาษาปีร้าเว้ทุกที่อาศักขังมาเลยแล้วเขาออกมาเป็นลุลุท้าพยัญชนะในป่านนู้นเร่ภาษาเทือกเร่สาเอเดไล่เก่าตายงานร้าเว้เอริยามีบ่งบอกเลยบี ต่อว่าตาก็จะเจ้านานาเกมีเขามีแนวเต้าจ่าเลยจะนอนเปลี่ยวแกบีอาศัยอยู่จีเมียฮะจุดที่อิสจุดที่มินสุราเลยจุดที่อาอุสตัดที่อาอุสุโกใส่มาปาและมาปาเลิกกันในเชลันในเนตัวไม่ก็เนี่ยเปลี่ยวและบริยูภาษาเอเดชะอว่าตันในลุ่มมีรอภาษาเอียงเก่าเต็งเอจายาเลยแต่เมื่อจีเอสก้าแต่เมื่อจีเอสก้าสก้าเปลี่ยวพันยาสก้าเรก้าสาธิตยาสุเรตันจะคนนอนเล็กในทว่าเลย ที่รู้มาตัวเองข้างที่มาโกลูจีเบ้แล้วไปในไลบีที่เงื่อนปมอยู่ป่าเลยกว่าเลยตอนนี้สามเจ็ดเดือนลาเรียตาลูซากาตายเองอัตวายอับยามบ้าเวสักูเรทางเกียร์เลยลาเรียกาตายเมื่อจีเนอพ่อเอโกก่อเส้นในลาลูตัวมีบีพยองอาทิตย์เลยปารีตบอกจ้าวีพยองนี่อะไรเดาจ้าเลยตายเมื่อจีอะไม่รอพามาโมบ้าวูรบจันทร์ที่ไรเดใส่เทียมาชีเลยเด็กแค่ข้างซ้ายก็พยองไรเนาะจะน้องก็ตัดตาลูจีเจมีเจมามพ่อบุ ฉันเอาการเอริโลตะขาดเลยกูอุดรีกูตัวจ้าวีพยองจัดเลยมองเงี้ยเนี่ยนู้สิฉันเอารูปพยองการเราพี่พี่ซีซีไปพยองเงี้ยจ้าเลยตัวเราขมยาที่เราขี้มาที่เราขี้มามาทั่วปูจ้าวไปกูเชื่อเราเดี๋ยวนี้มีมาข้างในเนี่ยสูรูจีเดี๋ยวเลยหัวกลางในตัดสีจ้าเราได้ไหมในยาเสียกลางในเลยฉันเอาไปยังมาหัวปูตายเมียนจีโร่ยี่ไปโน่หัวกลางในบอดตัดสีนี่ละทับองยัยทลายเดอพยองจ้าเราอันบอยากูยาวยา อันพ่อมาจะนอนน้าจะมูสัตว์จะเนี่ยหัวกลางบ่อสีไหลหลายตัวก็สมัตวานายนอบูน้าจะจ้าวีสีนี้จำหัวเราไปขันตามเลยอันพ่อมาจะนอนไม่สวยน้าก็ตายตาเตียวสีเลยเอลส์ลูกคอยเลยอันพ่อจะไว้ดอนนั่นแม่จะลงแนนนี่เลยตัวแต่จีเหล่านี้นี่ตัวก็ลุติมยาเลยแต่ที่เก่าเนี่ยเอลส์ดาทเถิดเลยแล้วเจเลยอายะกาเลยงาไปเชื่อมาเราสุรน้าก็เรียกจ้ามาลุทว่าจีบ่ ตัวขมยาสนิทเดชสุนาราผู้ปูนุ่นนุ่ยตากรีเดียวเนี่ยจังเกล้าน้าอู่น้าเองเนี่ยมาทูบูสนิทเดชกามีด้วยมาสุนาสุรอกรีเนี่ยปิสิกุลีเนี่ยอัตโต้เท้าขายาวนิชาระเขาเองเนี่ยนู่ปูเนี่ยอัตตาสยาเลยกรีจะนอนดูนาเรสันตันนี่เดนียาโกกรีเลยปุยโลยาวลาเลยตัวกูจีบีอัตโต้ใส่มาคำเชื่อมีเลยจะนอนรู้ขี้เสงะอายุจีปูกูขี้เสงโมยิ่งขาเปลี่ยเลยสันสีสา เงยจัดต่อเป้กาซาลุนุจินุจิงและพระเจ้ากอฟีโมอุทิตายเมียนี่สนาเชียนปักกวนตามบ่มาพามาลุลีเดมิชิเซียบุ
ရန်ဂျင်ဝစ်ကီအကုန်ပါတယ်နှုတ်စီ၂ဒါဇင်လောက်မြင်ထားတော့ကျွန်တော်ကိုကအဆော့သားလေးအတွက်သူကမတောင်းပေမဲ့တဒါပေါက်ပြီးနှုတ်စီလေးတဘူးနှဘူးပေးချင်တယ်ကျွန်တော်ကဒီအဖွဲရဲ့အဖွဲဝင်ဆိုပေမဲ့ကျွန်တော်ကဘာမှပါတာမဟုတ်ဘူးလူနာတွေဆဲသွားတဲ့အချိန်မှာအဆော့နဲ့ရင်ခွင်ပိုက်ကလေးကိုခရံဝင်ရှိရာခေါ်သွားပြီးကျွန်တော်မိတ်ဆက်ပေးတယ်အန်ကသူ့နာမည်ကအဆော့လို့ခေါ်တယ်ဒီနယ်မှာတော့သူ့ကိုမသိသူမရှိဘူးတူမီယာအစဒူးလေးအလဲလှန်အစုံတိတ်ပြီးလက်ဖြောင်းနေသူ့ခမဇနီးတဲ့မြေးစွဲမှာဆုံးရှာလို့ကလေးပစ္စည်းကိုယ်လေးနဲ့ဒုက္ခရောက်နေရှာတာအန်ကယ်ဖြစ်နိုင်ရင်သူ့ကိုနှုတ်စီဘူးလေးတစ်လုံးနှလုံးလောက်မျှစေခြင်းနဲ့တနာပါတယ်အန်ကယ်ရဲ့ကျွန်တော်စကားဆုံးတာနဲ့အရေးပိုင်ပြန်ပြောတာမြန်ပုံကြည့်ပြီးကျွန်တော်အဲဆုတ်ကိုခေါ်လာပြီးခြေစင်းအင်ထရိုဝင်နေကလေးကသူကကျွန်တော်ကိုပြန်ပြောစရာစကားလုံးတွေတန်းစီထားပြီးသားဆိုတာထင်ရှားတယ်ကျွန်တော်စကားလဲဆုံးရောသူကကျွန်တော်တို့ကခီးအဝေးသွားရအောင်ပါဗျဒီခီးကအပြန်ခီးဒီအံပေါ်ကနေခန္ဒီပနမိုင်ဝေးလို့ဘနရက်ခီးလဲကျွန်တော်နောကျေနေတဲ့လူလေနှုတ်စီလေးတလုံးတော်မှာမပေးချင်လို့ပိတ်ပြောလိုက်တာကိုစောင်းနှက်ကကျွန်တော်ကိုနှိုးစော်လိုက်သလိုပဲစကားလုံးတွေနှုတ်ဖြားရောက်လာပေမဲ့ကျွန်တော်စိတ်ကိုချုံနဲ့ဆွဲအုပ်လိုက်တဲ့ကျွန်တော်နာကတိုင်းရင်သားတွေအတွက်ပြောဆိုပေးရင်သူတို့ဆောင်ရွက်မပေးချင်တာနဲ့ကျွန်တော်အပေါ်မလို့မုန်းထားတယ်ကြုံခဲ့ဘူးလားပြီအခုလဲအဆုတ်ကိုမြေပြန့်ဆင်းလာပြီးတောင်စုံဆောင်တောင်းဆန်တောင်းစားတောင်းသူလို့ထင်လို့လားမသိဘူးတိုင်းမင်းကြီးနဲ့သူတို့ဖြော်တောင်းမဲ့ကော်ဖီအရေးကျဲမှာစိုးနေရှာတယ်အဆုတ်ကသူ့ခြံလေးထဲမှာစိုက်ထားတဲ့မုန်ရင်းတွေခူးနေတာတိုင်းမင်းကြီးတွေ့သွားတယ်ဒါနဲ့အရေးပိုင်ကိုလှမ်းပြောတယ်ဟိုမှာမုန်ရင်းတွေလက်လက်ဆက်ဆက်တွေပါလားညနေကြမုန်ရင်းဟင်းကြိုလေးချက်ပြီးတောက်ရရင်ကောင်းပါအရေးပိုင်ကမုံငင်းလိုချင်တော့ကျွန်တော်ကိုအကူအညီတောင်းတယ်ကျွန်တော်ကလည်းနာဂဘာသာစကားနဲ့တန်းကအတီးတီးလို့မေးလိုက်တယ်အတိတ်ဘယ်ကဒါဘလောက်လဲပေါ့တန်းကရက်လို့ပြန်ဖြေတယ်တကြက်ပါလို့ဖြေတာကျွန်တော်ကလည်းခရိုင်ဝန်ကိုတကြက်လို့ပြန်ပြောလိုက်တယ်ဒါပေမဲ့ခရိုင်ဝန်မှာပတ်စံမပါတော့ဒုက္ခဖြစ်ရောခရိုင်ဝန်ကိုသင်္ကန်းစာပေးချိန်တက်ပြီအန်ကယ်ဘာလို့ချင်တာလဲဒီမုံငင်းနေညနေကြဟင်းကြိုချက်တောက်ချင်တာဟာခုမှခုလားလက်လက်ဆက်ဆက်ဒီရမ်းချိုမှာပဲကျွန်တော်မှတကြက်တန်ကလည်းမပါဘူးသူလည်းအံ့နိုင်မှာမဟုတ်ပါဘူးဒါဆိုရင်ဒီလိုလုပ်ရအောင်သူ့မုံငင်းကိုတကြက်နဲ့ဝယ်ပြီးအန်ကက်နှုတ်စီကိုတကြက်နဲ့ပြန်ရောင်းလိုက်ပါလားကလေးလေးတောက်ရတာပေါ့သူစဉ်းစားတယ်ချက်ချင်းမဆုံးဖြတ်ဘူးခဏနေမှတပည့်တယောက်ကိုနှုတ်စီတပူသွားယူချေလို့ခိုင်းလိုက်တယ်နှုတ်စီဘူးရောက်လာတော့အဲဆုတ်ကိုနှုတ်စီဘူးပေးပြီးအဲဆုတ်စီကမုံငင်းယူလိုက်တယ်အဲ့ဒီအခါအဲဆုတ်ကပြန်မေးတယ်နှုတ်စီဘူးကိုလက်ညှိုးထိုးပြီးတန်းကအတီးတီးတဲ့ကျွန်တော်ကဖြေရတယ်တန်းကရက်အဲ့ဒီမှာအဆုတ်ကသူ့မှာပါတဲ့ကြက်ပြားစိတ်တစ်စိတ်ထုတ်ပြီးနှုတ်စီဖို့ပေးတယ်ခရိုင်ဝန်ကခရိုင်ဝန်တပည့်ရောနားမလဲကြဘူးကြောင်ကြည့်နေကြတယ်ခရိုင်ဝန်တပည့်မောင်တန်ကကြက်စိတ်ကင်ပြီးသူ့ဆရာကြည့်လိုက်ကျွန်တော်ကြည့်လိုက်အဆုတ်ကြည့်လိုက်လုပ်နေတယ်အဲ့ဒီအခါမှာအဆုတ်ကဟင်းဆိုပြီးလက်ဝါးဖြန့်တယ်ကျွန်တော်ကသူ့တို့အကြောင်းသိသူဆိုတော့မောင်တန်မင်းလက်ထဲကကြက်တင်းကားစိတ်သူ့ပေးလိုက်လို့ပြောရတယ်အဲ့ဒါသူ့မုံငင်းဖို့တောင်းတာခရိုင်ဝန်ကဟာဗာလဲကွာအထူးထူးပဲဥစ္စာယူမြားယူနေသလားမယူဘူးအန်ကန်သူကရှင်းရှင်းရောင်းကျင်ဝဲကျင်တာတကြက်ချင်းအထူးထူးကွာမဟုတ်ဘူးသူတို့ကသူ့တကြက်ပေးတယ်အန်ကန်ကနှုတ်စီပေးအန်ကန်ကမုံငင်းယူရင်သူ့ကိုတကြက်ပေးရမယ်ဒါပဲဟာကွာအထူးထူးပဲလေကွာအန်ကန်အတွက်အထူးထူးကျွန်တော်အတွက်အထူးထူးပဲဒါပေမဲ့သူ့အတွက်မတူဘူးလေအဲ့ဒါနင့်ဟာငါယူတယ်ငါပေးမယ်ငါဟာနင့်ယူရင်ပေးကိုပေးဆိုတဲ့စိတ်ဓာတ်ပဲဘယ်ဟာမှအလကားမယူတဲ့စိတ်ဓာတ်မျက်လုံးတစ်ဖက်အတွက်မျက်လုံးတစ်ဖက်ပေးဆက်ရမယ်ဆိုတဲ့စိတ်ဓာတ်ဟာဆရာဟာတမျိုးပဲအန်ကယ်က BABL သူကကြောင်းမနေဘူးလေတိုင်းမင်းကြီးလည်းဒီမြင်ကွင်းမြင်မှအမတော်ကြီးတွေဘာလို့လက်မခံကြတယ်လဲဆိုတာသဘောရေးရေးလောက်တော့ပေါက်မယ်ထင်ပါရဲ့လက်ရေးလာသူဟတ်တီရွာလေးဟာအေးဆေးငြိမ်သက်တဲ့တောင်ပေါ်ရွာလေးပါ။ဥနုခေပြည်တော်သားစီမံကိန်းရဲ့လက်ဆောင်သွတ်မိုးအိမ်တွေနဲ့ဗုဒ္ဓဘာသာဘုန်းကြီးကျောင်းရှိတယ်။ရာတီဥရုကပတ်ကွင်တောင်ရဲ့ဆောင်းပတ်ကွင်တောင်ရဲ့ဆောင်းစာဖွဲ့သူနဲပါလိမ့်မယ်။မိဘကိုခေါင်းရဲမှာထားပြီးကို့မှာပါသမျှအနွေးတွေတစ်ထည်ထပ်ပြီးအိပ်ရတယ်။ချမ်းလိုက်ပုံကတော့တရေနိုးတဲ့အခါလူကတော်တော်ညောင်းနေပြီးကို့ခင်ကိုပြန်ပြီးရှိခိုးရတဲ့အနေအထားမျိုးကွကွလေးအိပ်ပျော်သွားတာ။တရီးနိုးတော့ညောင်းပြီပေါ့အညာကလာသူတွေဆိုရင်ဒူးကောင်းတနခါလိမ့်အိတ်ကြလိမ့်မယ်ဒါမှတရီးနိုးတဲ့အခါတနခါနဲ့တင်းတင်းလေးနဲ့အိတ်မက်တွေလည်းလှနေမှာတမနဲ့နေစာလုံးနေကြတယ်
စကားပြောတဲ့အခါပစက်ကအငွေ့တထောင်ထောင်နဲ့ကျွန်တော်တို့နေစာလုံနဲ့အနည်းဆုံးအိမ်ကကျမတကောင်ကကတော်ကတော်နဲ့អော်ရင်အိမ်မော်တက်လိုက်အောက်ပြန်ဆင်းလိုက်လုပ်နေတယ်။ကျွန်တော်ကတော့ကျမတန်းမှကျုပ်ဥကျင်လို့ဥကျင်ရှာတာလို့ထင်တာ။ခဏနေတော့ကတော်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 နဲ့ကျက်အိမ်တွေပြတ်နေတယ်။អော်အိမ်မှာရှိတဲ့ဥကျင်ဥနေကြနေရမှာမရှိတော့လို့ထင်ပါရဲ့။သူ့ခင်များအိမ်မော်တက်လိုက်လမ်းတစ်လျှောက်អော်လိုက်ပြန်ဆင်းလာလိုက်လမ်းတစ်လျှောက်អော်လိုက်သူများတွေသတိမထားမိပြီမဲ့ကျွန်တော်သတိထားမိတယ်။အတန်တိတ်သွားပြန်ရောခဏပဲပြီးတော့ပြန်អော်နေတော့တာပဲ။နောက်တစ်ခေါက်တွေတော့အိမ်ပေါ်လေကားတစ်ချောင်းမတက်တော့ဘူးကတော့ကတော့ကတော့နဲ့လာလာမွေကြီးတကောင်ကမတိမတာတရွေ့ရွေ့နဲ့ချင်းကပ်လာနေတာကျမဘဲမှမပြေးနိုင်ဘူးမွေကြီးလိုက်ညနာလွဲလိုက်လွတ်အောင်လည်းမပြေးနိုင်ဘူးမွေကြီးကိုမကြည့်ပဲလဲမနေနိုင်ဘူးပြေးလဲမပြေးနိုင်ဘူးနီးလာတော့တေချာပြီးဆိုတော့မွေကအချိန်ကိုတစ်ချက်တင်ပြီးကြိုက်ပြီးမြူလိုက်တာပါဇက်ကနေလဲပင်လဲပင်ကနေဘိုက်စီကိုမြူလိုက်တဲ့ကြက်တွေ့ရွေ့သွားနေတာမြင်ရတယ်။မြင်နေရတယ်။ကြက်ကိုမြို့ပြီးပြန်အလဲမှာအနားမှာရှိတဲ့နာကကခေါင်းကိုရိုက်လိုက်တာတစ်ချက်ပဲ။အရှိနှစ်လန်းနီးနီးရှိမယ်။စပက်ကြီးဖြစ်မယ်။တဲကြီးကပြွန်အနေနဲ့ရှိနေတာရှည်မျောမျောပဲ။ကြက်တော့အမွေးတွေရောအယိုးတွေရောအသားတွေရောကလီစာတွေပါအကုန်လုံးခြေညက်လိုက်တာမြင်မကောင်းဘူး။သူ့မှာအတွင်းညက်အားအတော်ကောင်းတဲ့အမျိုးပဲ။ဖွာနေတဲ့အုံးစံကျိုးလိုပဲ။ကျက်ဆန်ကျိုးတို့ခေါ်ရမလားကျက်အုံးဆန်ကျိုးတို့ခေါ်ရမလားမသိဘူးအသားတွေကြေမွနေပြီးကျက်ကိုမြူလိုက်တာတွေ့လို့သာကျက်အုံးဆန်ကျိုးတို့ပြောနေရတာကျက်ကိုမြူလိုက်တာမတွေ့ရင်ဘာလို့ဆိုတာပြောဖို့အတော်ခက်မယ်ဇပတ်အုံးလို့ကျွန်တော်ကြောက်စေးထိုးစရာကပြောတယ်ကျွန်တော်ကဇပတ်ကြီးလို့ထင်တာဘယ်ဟာမှန်တယ်လဲမသိဘူးကျွန်တော်တို့ဘက်မှာနာမည်ကျော်ပုဂ္ဂိုလ်တစ်ယောက်ရှိတယ်ဘူကြားတဲ့ဗမာပြည်ကွန်မြူနစ်ပါတီကခေါင်းဆောင်ဟုတ်မလဲဗမော်ဗမာဥရုချောင်းတျှောက်မှာတိုင်းပြည်အုပ်ချုပ်မင်းလုပ်နေတဲ့ဗိုလ်ချုပ်ကြီးနေဝင်မသိရင်မသိမှပဲဗိုလ်ချားတော့မသိသူမရှိဘူးရဲတို့စစ်တပ်တို့မှာတော့ဗိုလ်ချားဟာကိုပြောက်အတက်တက်တယ်လို့သတင်းကြီးတဲ့သူဒီနေ့ဒီအချိန်ဒီရွာမှာသူရှိနေပေမဲ့တစ်ချိန်တည်းမှာပဲအဲ့ဒီရွာနဲ့ဆက်လေးငါးမိုင်ဝေးတဲ့ရွာမှာလဲဗိုလ်ချားရှိနေတယ်တဲ့အစိုးရကဗိုလ်ချားကိုသတင်းပေးရင်ဖမ်းပေးရင်စုငွေ9000ထုတ်ထားတယ်လို့ပြောတာလဲကြားဘူးတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်ကဗိုလ်ချားကိုတိတ်အလိုရှိတာခတ်တာကဖမ်းလို့မမိတရင်ကြလို့လိုက်သွားလွတ်သွားရောတက်တွေနဲ့ဝိုင်းထားမရှိတော့ဘူးမြေပဲချိုးသလိုလိုမိုးပဲပြန်သလိုလိုနဲ့ဗိုလ်ချားတော်ယုံတန်ယုံနဲ့မိဖို့မလွယ်ဘူးသူကတောင်သူတွေလယ်သမားတွေမရှိစင်ရဲသားတွေကိုအချိုးပြူတယ်ကုံသွယ်ရေးတို့အစိုးရဌာနဆိုင်ရာတို့ဝင်စည်းဝင်တိုက်ပြီးစင်ရဲသားတွေဝေးတာစဘာမရှိရင်စဘာများတဲ့တထေးစီကယူပြီးမရှိစင်ရဲသားတွေဝေးတာသူ့မုံတူကအနည်းစုထောက်ခံသူကအများစုဖြစ်နေတာဒါကြောင့်ကိုပြောက်တာလည်းဖြစ်နိုင်တယ်ခစ်သစ်အထက်ချင်းတွင်ရောဘင်ဟုဆိုပါတော့နန့်တော့နန့်တန်းဆိုတဲ့အရာမှာကျေးလက်ကျမကြီးဆေးပေခန်းတစ်ခုရှိတယ်လက်ထောက်ကျမကြီးမူကကိုလူတင်နဲ့မွတ်စလင်ကိုကိုွယ်တဲ့မျက်မှန်လေးနဲ့ဘိုးကြားကဘာမပြောညာမပြောနဲ့ရုတ်တရက်ရောက်လာပြီးကျေးလက်ကျမကြီးဆေးကန်းကဆေးတွေယူချသွားရောတပည့်ကျော်ကိုလူတင်ကထုံးစံအတိုင်းကျွန်တော်စီအစီရင်ခံစာတင်ပါလေရောအဖြစ်ပြက်အချင်းနဲ့ဗိုလ်ချားနောက်ပါသွားတဲ့ဆေးစင်းကြီးဆေးစင်းကြီးကတခြားကြောင့်မဟုတ်ဘူးကိုလူတင်စတော့စာအုပ်တစ်ခုတအုပ်လုံးကူးပြီးပို့လိုက်သလားတောင်ထင်တယ်ခဏညံ့ရဲအရာရှိဆိုရင်တခြားတဏီယာမှာတခြားတဏီယာတရွရွမှာကျမကြီးဆေးပေကန်ဖွင့်မှာမို့ဒီလောက်တောင်ယူသွားတာလို့ကောက်ချက်ဆွဲမှာပဲကိုလူတင့်အစီရင်ခံစာဖတ်ပြီးမဖြစ်ဘူးအစီရင်ခံစာဖတ်ပြီးမဖြစ်ဘူးဟုံးလင်းနေတော့သွားမှာပဲကျွန်တော်မရောက်တာလဲကြာပြီနန့်တော့နန့်နန်းကိုလည်းဆေးပြန်ဖြည့်ပေးရမယ်အကုန်လုံးဖြည့်မပေးနိုင်သေးတော့မှသူတလလောက်အတွင်းအသုံးအများဆုံးဆေးစီရင်ပြန်ကြည့်ပြီးဘာဆေးတွေပြန်ဖြည့်တင်ရမလဲသိရအောင်သွားဖို့ဆုံးဖြတ်လိုက်တယ်ပူချားလုပ်ရက်ကပူပူနွေးနွေးကြီးရှိသေးတာမို့ဆေးရုံကလှုပ်ဖို့ကင်ဖက်တွေတော့ဆရာအပေါ်အန်ဒီရဲ့ကြောက်ရောက်နေလိမ့်မယ်နည်းနည်းဆိုင်ပါအောင်လို့တားနေကြသေးတယ်ကျွန်တော်ကလည်းကိုလူတင်အားငယ်ပြီးဆေးမရှိတဲ့ဆေးကန်းလဲလူလူနဲ့အဆက်အသွယ်ပြတ်အားကိုမှုရော့နေသွားမှဆိုးတာနဲ့ညံ့ညံ့သွားကြင်တာသွားဖို့ပြင်ဆင်နေတော့လူတယောက်စာအိတ်အိတ်လာပေးလို့စပွဲပေါ်ချထားပြီးကြည်လက်ဆလူနာကိုစမ်းသပ်ပေးရတယ်လူနာအတွက်စားဆေးပါညွှန်ကြားပြီးမှစာအိတ်ဖွင့်ဖတ်လိုက်တော့အံ့ဩစရာကောင်းတဲ့စာဖြစ်နေတယ်သို့ဒေါက်တာဦးသိန်းလိုက်ခရိုင်ဆရာဝန်ကြီးခန်းဒီဆရာခန်းဒီခရိုင်ခန်းဒီမြို့ဆိုပြီးကျွန်တော်ကိုလိမ့်မူထားတဲ့စာ
ဆိုင်ရွက်ကတိတ်အကောင်းစားတော့မဟုတ်ပါဘူးចောင်းတုံးပလာဆိုင်ရွက်ပါပဲလက်ရေးလက်သားကတော့ကျွန်တော်လက်ရေးမပြောနဲ့ဟောဒီစေယုံတယုံလုံးကစာတက်ပေတက်တွေတယောက်မှဒီလက်ရေးကိုမိမှာမဟုတ်ဘူးပြီးပြီးတတ်တာရှင်းရှင်းလင်းလင်းနေဝင်းဆန်းယူစစ်အာဏာရှင်စနစ်ကလွတ်မြောက်ဖို့ဆင်နွှဲနေတဲ့တော်လန်ရေးကာလမှာရဲဘော်တွေအတွက်မရှိမဖြစ်အရေးတကြီးလိုအပ်နေတဲ့စေဝါမြောက်ကိုနန်းတော်နန်းနမ် ကျေလက်စေကံကနေရယူသွားပါတယ်ဆိုရာမျိုးရေးထားတာယူသွားတဲ့စေစင်းကိုအောက်တွင်ဖော်ပြထားပါတယ်ပုံပူကြဒေတာဗမာကွန်မြူနစ်ပါတီကလက်ခရိုင်ဆိုပဲဟာနိမေကလွာကိုလူတင်တင်ပြတဲ့စင်းရင်နဲ့ပူကြတင်ပြတဲ့စင်းရင်ကခုနှစ်ဆဆက်ဆမကကွာနေတယ်တပုံတပုံနဲ့စာရေးထားတာညက်နေတာပဲနောက်ကနေတော့နောက်ထပ်စေးတွေလိုက်ပေးခြင်းစရာကောင်းအောင်တလေးတဆရေးထားတာ ဒါနဲ့နန်းတော်နန်းနန်းဘက်သွားရတယ်ဟုံးမလင်းဝင်ပြီးကိုလူတင်ကိုခေါ်တော့ကိုလူတင်ကကြောက်တယ်မလိုက်ရဲဘူးဆရာတဲ့ခတ်တော်နေပြီကိုလူတင်မလိုက်လို့ဘယ်ဖြစ်မလဲမလိုက်ပြရစေနဲ့ဆရာမင်းမလိုက်ရဲလို့ဘယ်ဖြစ်မလဲမင်းစေကန်သွားစင်မှာဆရာပါသာစစ်လို့မရဘူးလားငါတော်သွားရဲသေးတာမင်းဘာလို့မလိုက်ရဲတာလဲသူခဏစဉ်းစားပြီးမှအဖြေပေးတယ်ဟုတ်ကဲ့လိုက်ခဲ့ပါမယ်တဲ့အဲ့ဒီအခါမ
န်တကူတဲ့လိုက်ခဲ့ပါကွာတေတော့လေနှစ်လောင်းပေါ့ကျွန်တော်တို့ဆရာတစ်ပည့်နဲ့ရောက်နန်တော်နန်နန်လာခဲ့ကြတယ်စေကန်တကားကိုဖွင့်တော့တပည့်ကျော်ကလက်တွေတုံနေလို့တော့ပေါက်သေးကိုတော်တော်နဲ့ထည့်လို့မဝင်ဘူးကိုလူတင်ဘာကိုကြောက်နေမှမသိဘူးအထဲမှာတော့ဆေးကမကြံတလောက်ပဲကိုလူတင်အစီရင်ခံတာနဲ့ဆေးကရဲ့မျက်မြင်အခြေအနေနဲ့ကွက်တီးလို့ပြောရတော့မှာပဲရွာမိရွာဖားတချို့နဲ့ဆေးကမှနားနေကြတဲ့လူတချို့ရောက်လာကြတယ်ဖြစ်ပုံပြက်ပုံတွေသူတို့ခံစားရမှုတွေပြောကြတယ်ကျွန်တော်ကိုအစိုးရဝန်ထမ်းတာဝန်ရှိပုဂ္ဂိုလ်တယောက်လိုစကားကိုထိမ့်ပြီးပြောကြဆိုကြဆက်ဆံနေကြမှန်းသိတာတယ်လူချင်းရင်တောင်းဥကြပေါ့ဗျာအကျန်းဖတ်တာမျိုးတော့ဘယ်ကောင်းမလဲကိုလူတင်ကလည်းလူနာစင်းနဲ့ပြလို့ရတာပဲလေသူတို့ကကျွန်တော်စကားကိုနားထောင်ပြီးမျက်စိမျက်နှာမကောင်းကြဘူးလူတွေတိုက်တယ်ဆိုတာမကောင်းပါဘူးတက်မာရင်ဝန်ထမ်းဆိုတာလူမျိုးမျိုးဘာသာမရွေးကြသလိုသူတို့ကတပုံပဲသူတို့ကစစ်တပ်ပဲမခွဲကြပါဘူးအစိမ့်ရဲ့အကြက်ရဲ့မကန့်တတ်ကြရပါဘူးနားထောင်နေသူတွေကသူတို့အချင်းချင်းကြည်ကုန်ကြတယ်ကိုယုံကြည်ချက်နဲ့ကိုရှင်သန်ကြတာလေစေကုပေးလိုက်တော့ဓမြဖြစ်ခြင်းဖြစ်မယ်တပုံဖြစ်ခြင်းဖြစ်မယ်အဲ့ဒီကိစ္စနောက်မှရှင်းမယ်ဝေဒနာရှင်ကိုကုသရမှာကျမကြီးဝန်တန်းရဲ့အလုပ်ကျွန်တော်တို့စကားပြောရကိုလူ၅ယောက်ရှောက်လာတယ်တယောက်ကဥပဒိရုပ်ဖြောင်းဖြောင်းအရက်က၅ဘီ၉လက်မလောက်ကျွန်တော်စိတ်ထဲမှာတော့ဒီလူကိုငါမြင်ဘူးတယ်ဘယ်မှာပါလဲတိတ်လိုက်စဉ်းစားစမ်းမပေါ်ဘူးနောက်တော့အနားရောက်တဲ့အခါမှာပြုံးပြတော့မှပြန်ပြီးမှတ်မိတယ်ရွာနာမည်တော့မမှတ်မိတော့ဘူးနိုင်ငံတော်စီမံချက်နဲ့ကြောက်ရွာကပပျောက်ရေးလို့တော့ကျွန်တော်ကိုယ်တိုင်ကြေးရွာတွေဆင်းကြောက်ရွာကပပျောက်ရေးအတွက်တရားတွေဟောကြောက်ကာကွယ်စည်းကိုယ်တိုင်လိုက်ထိုးတော့ကဒီမောင်နဲ့ကျွန်တော်စုံခဲ့ကြတာဟာဆရာလေးဘာလာလောက်တာတော့ရွာလုံးကျွကြောက်စည်းလာထိုးတာလေလူတွေလည်းခတ်ပါတယ်ကြောက်ရွာကတေးတမှန်တည့်ရဲ့သားနဲ့စေးထိုးမခံကြဘူးဟုတ်လားဆရာကျွန်တော်ကြောက်ထိုးဆရာတွေကစီယုံရေးမကောင်းတာလဲပါတာပေါ့ကလေးလူကြီးဒီစေးထိုးထားရင်ကြောက်လဲမပေါက်တော့ဘူးကြောက်ရောကာကကူးဆက်မြန်နေခေါ်လို့မရဘူးလားကျွန်တော်ဒီရွာမှာလက်ထောက်တကြီးပဲကျွန်တော်ခေါ်ပေးမယ်အစကတော့ဒီမောင်ကိုရွာသားလူလဲငကြွားလို့ထင်မိတာဘယ်ရွာမှာမှလက်ထောက်တကြီးနံပါတ်1လို့မှမရှိတာသူခေါ်လိုက်တာလူတွေအကုန်ထွက်လာပြီးကြောက်စေးအထိုးခံကြတယ်အဖိုးကြီးအမေအိုကြီးပါမကြံဘူးအဖိုးကြီးအမေကြီးတွေတော့စေးထိုးဖို့မလိုဘူးဆိုပြီးတောင်းပန်ပြီးပြန်လွတ်ရတယ်ဟာဒီမောင်စီယုံရေတဲကောင်းပါလားဒီလူကိုရွာသူရသားတွေချစ်ကြယူသေးကြတာလေနောင်ပူအောင်ဘက်မအေးချမ်းဘူးဆိုလို့ကြောက်ရောကပပျောက်ရေးသွားတော့စစ်တပ်ကလုံခြုံရေးလိုက်ပေးတယ်နောင်ပူအောင်ရွာသူရသားတွေကြောက်စေးထိုးခြင်းအောင်သူလူစုပေးတယ်ပါလာတဲ့စစ်တပ်ကအရာခံပူကဝက်တကောင်ဆွဲတက်ပြီးစားတယ်ပူရာပြုတ်ကျော်လုပ်ပြီးတဲသွားတယ်ကျွန်တော်ခန်းတီးမှပြန်မရောက်သေးဘူးအရာခံပူအနိုင်ကျင့်ပုံမိုက်ကြီးခွဲပုံစာရောက်နေပြီတက်ရေးဘူကြီးကကျွန်တော်ပြန်လာတော့အဖြစ်အပျက်တွေလာမေးတယ်ကျွန်တော်ကစာရောက်နေတာတိမမသိပဲတက်ရေးဘူကြီးကကျွန်တော်ကိုအသေးစိတ်ပြန်ပြောနေတော့အံ့ဩစရာတွေဖြစ်လို့ရဲလဲရဲမို့မဟုတ်တာတွေလှုပ်ခတ်ရင်တိုင်စာကရောက်နေနေပြီဒီမောင်ကကျွန်တော်ကိုနှုတ်ဆက်တယ်ပြုံးလို့ရှင်လို့ဆရာနေကောင်းလားဘာလာလောက်တာလဲ
ဟောဒီမှာဗျာကျွန်တော်ဈေးကန်လေးတပုံကဈေးတွေအကုန်မှသွားလို့အစီရင်ခံစာတက်လို့လာစစ်တာကျွန်တော်အဲ့ဒါလိုဖြေလိုက်ချိန်မှာကိုလူတင်ကတုံတုံရင်ရင်နဲ့ငှက်ဖြားတက်တယ်လို့ဖြစ်နေပြီကျွန်တော်ကမြင်ရတာစိတ်မသက်သာတာနဲ့ကိုလူတင်ငှက်ဖြားထတာလားအိမ်တိမ်သွားပြီးစောင်းချုံကွေးနေချင်လားဟာဆရာတပည့်ကြည့်ရတာဟာဆရာတပည့်ကြည့်ရတာငှက်ဖြားနဲ့တူတယ်ဆေးမပါဘူးလားဒုတိယတကြီးရဲ့ရွာကိုကာကွယ်ပါစောင့်ရှောက်ကြပါဗျာအခုကြည့်ပါဦးဆေးတွေကတလုံးတစ်ထောင်မှမကြံဘူးတပုံကလှုပ်ရက်တာဟုတ်လားဆရာဒါပေမဲ့တောကလူတွေကသူတို့ယူသွားတဲ့စင်းကိုစာရေးပို့တယ်ဗျာဒီမှာတွေ့ရတာနဲ့ကွဲလွဲနေတာမှတော်တော်ကိုကွဲလွဲနေတာအဲ့ဒီမှာဒီမောင်ပြောတဲ့စကားကမှတ်သားလောက်တဲ့ဆရာရဲ့မြို့ရဲ့တောရဲ့မဟုတ်ပါဘူးလူသားအဓိကပါတဲ့ကျွန်တော်သူပြောတဲ့စကားကိုသဘောကျမိတယ်ဆရာရဲ့စင်းကွာတာဘသူဘလောက်ယူတယ်လဲဆရာစုံစမ်းရင်ရမှာပါကြေးရွာလူထုကဆရာကိုချစ်တာပဲသူတို့အမှန်ပြောမှာကျွန်တော်လဲတပုံတွေ့ရင်မေးလိုက်ပါအောင်မယ်မင်းတို့ဘလောက်တောင်ယူသွားကြတာလဲလို့စကားဆက်မြည်ပြောရင်းနှွေးချမ်းတစ်ခွက်စီတောက်ပြီးပြန်သွားတော့မှခက်လန်းလန်းရောက်နေပါပြီဒီမှာငှက်ဖြားအတက်မရက်သေးတဲ့ကုလူတင်ကဆရာအဲ့ဒါဘူချာအဲ့ဒါဘူချာတဲ့ကုလူတင်မလုတ်ကောင်းတာလှုပ်ထားတာပဲဒါပေမဲ့ကျွန်တော်အရေးယူရင်သူ့ဘဝပြတ်သွားနိုင်တယ်ကျွန်တော်သူ့အစီရင်ခံစာကိုပဲအတည်ယူလိုက်တယ်အစ်စ်အမန်နေရေးထားတဲ့အစီရင်ခံစာကိုတော့အရေးအသားရောလက်ရေးလက်သားရောကြိုက်လို့တင်ထားတာအခုထိရှိသေးတာအခုထိရှိသေးတယ်။ကောင်းအောင်တက်ရင်မူဒုဗုံမူကြီးငွေဆန်းနဲ့သူ့ရဲဘော်14 5ယောက်လည်းပါတယ်။အထမ်းခေါ်လာတဲ့နာဂတိုင်းရင်သား5ယောက်ရဲ့ကျွန်တော်ရဲ့အိန္ဒိယနယ်ဆက်ပန်ဆောင်ဘက်ခြီကြတော့ကညနေဆောင်တော့တက်စခန်းချဖို့နေရာကောင်းကတော်တော်နဲ့မရဘူး။အခက်မသိရင်မီဆိုနဲ့ကြွလာတာနဲ့ကြုံရနိုင်တယ်။ကျွန်တော်တို့လည်းသတင်းတွေထောက်လန်းပြီးမှထွက်ခဲ့ကြတာ။လုံခြုံစိတ်ချရအောင်တောင်အထွတ်နဲ့အနီးဆုံးကိုကျိုးစားပြီးစိတ်တိုင်းကြမှစကန်းချကြတယ်တောင်ပေါ်မှာနေဝင်တာမြေပြန့်ထက်ပုံမြန်တယ်လို့ပဲညစာကတော့နေ့လယ်ကကြံတဲ့ထမင်းကိုပဲစားကြရတယ်ကင်းလဲစနစ်တကျချပြီးနည်းနည်းပြောင်းတဲ့နေရာလေးပူပြောင်းအောင်ရှင်းပြီးခေါင်းအုံဖို့တနတ်မှီးပြီးတင်ဖို့ကြောဖို့အိတ်တွေမှီလို့ကောင်းယုံတက်လုံးတလုံးရင်းကြီးတော့နည်းနည်းဆွဲတာကိုညနေတုပ်ပေါ်ကခုသူခုပြီးတနေကုန်ပန်းခဲ့သမျှအမောဖြေကြတယ်နားကြတယ်တဲ့တုံးပေါ်ခေါင်းအုံပြီးကျယ်ရီလာလေးကြည့် secret ဖွာစောင်းချုံနဲ့ကွေးနေကြရတာအရသာတမျိုးပဲပရစ်တန်လေးတွေကချော့သိပ်တော့တက္ကနနဲ့အိပ်ပျော်တယ်ရဲဘော်တွေကင်းချိန်တာတော့မနိုးဘူးမနဲ့ကြတော့စောစောထပြီးမိဖို့ကြတယ်ဟန်ကောတွေတန်းစီပြီးတစ်လုံးရဲ့ဟိုဘက်ဒီဘက်လူ20စာလောက်ထမင်းချက်ကြတာဝီလီဝီလင်းပေါ့တယင်းမူဖို့ကြိုတဲ့ဟန်ကောရောထမင်းချက်တဲ့ဟန်ကောတွေရောဆိုတော့ဟန်ကောတန်းအရှိကြီးနှစ်ခုအဲ့ဒီလောက်မိဖို့ကအရှိကြီးတချို့ကထတာမှမထကျင်သေးလို့မိသူမိမိသူမိတော့တချို့မတ်တက်ရပြီးအညောင်းဆန့်သူဆန့်အဲ့ဒီအချိန်တစ်ချက်တိတ်ငနေဖြစ်ပြီးငယ်ငယ်လှုပ်သလိုရေးပြိုးသလိုရုတ်တရက်ခံစားလိုက်ရတာလူတွေလည်းမောက်ရလဲသူလည်းပက်လက်လန်သူလန်မိဖို့ကမိတွေဆိုတာပွားစာကျဲလို့ဟန်ကောတွေဆန်နေရေးတွေအနှက်ပြန့်ကျဲကုန်တယ်ကျွန်တော်တို့တညလုံးခေါင်းအုံအိတ်ခဲတာတစ်သုံးမှမဟုတ်ပဲမွေကြီးလေထမင်းချက်တဲ့မိဖို့မိအပူကြောင့်သူတစ်ချက်တွန့်လိုက်တာတနတ်တွေတော်လွင့်နေလူတွေလဲကြပြို့ကြသူခါရမ်းနေတဲ့အဝန်းက9ပေ10ပေအရှိပေအစိတ်လောက်ရှိတဲ့ထန်းလုံးလောက်မွေကြီးနာဂတွေဓာတွေကင်ပြီးဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်မွေကရမ်းနာခါရာကိုရှောင်လိုက်ပါးစပ်တွေကလည်းနာဂဘာသာစကားနဲ့အော်ကြဟစ်ကြတာစူးလို့ညံလို့ခေါင်းရှာပါဟဒီဘက်မှာဒီဘက်မှာမဟုတ်ဘူးဟိုဘက်ခုတ်ကွာမိရခုတ်တွေ့ပြီတွေ့ပြီခေါင်းဒီမှာဒါမျိုးတွေဖြစ်မှာပေါ့နာဂတွေလွန်းထိုးကြခုံကြပေါက်ကြနောက်တော့ခေါင်းကိုတွေးတော့သူတို့ဓာတွေနဲ့ဝင်ခုတ်ကြတာခေါင်းပြတ်သွားတယ်သွေးတွေထွက်လိုက်တာမြင်မကောင်းဘူးဒါပေမဲ့ချက်ချင်းမသေးဘူးလှုပ်နေရမ်းနေတာအကြာကြီးတွတ်နေလိမ့်နေတာအနားမကပ်ဝင်ဘူးမနဲ့ဆော့ဆော့ဆီဆီသွေးရဲရဲတန်ရဲရဲမြင်ခွင်နာဂတွေမို့ဟန်ကောတွေကစံနေသုံးစားလို့မရလို့ထမင်းအိုးအစ်စ်ပြန်တည်ရတယ်မွေသားတော့နာဂတွေခုတ်ထစ်တဲတာအကုန်မတဲနိုင်ဘူးရဲဘော်တွေလည်းနည်းနည်းစီယူကြတယ်ကျွန်တော်နာဂမှာတွေ့ဖူးတဲ့အထဲမှာတော့အဲ့ဒီမွေအကြီးဆုံးပဲဝမ်ပိုက်ပိုင်းကခပ်ဖွေးဖွေးကြီးလားညွန့်တုံးကြခြင်းတောင်ပေါ်ကိုတစ်ခါသလေမတက်တာဆိုတော့လားတွေအသုံးပြုခွင့်ရတဲ့အခါတစ်ခေါက်တော့လားအကောင့်40နဲ့ကျွန်တော်တက်သွားတယ်စေးဝါးနဲ့ရိတ်ခါတွေပါပဲစိတ်ကိုအတတ်နိုင်ဆုံးလျှော့ပြီးပစ္စည်းပိုတွေမပါရအောင်ကြစ်ကြစ်လစ်လစ်စီစဉ်ခဲ့တာ
naga tayang tadi kunyi jah, tercuh gale, atang tamah ngabi, atang kainna, tamu ceno menemu bu, tercuh gale ceno gu, nalu awmilu, lulu lala kunyi cendu si jah baye, turu itu apa macam bu be thabaro, ceno gale mlu kamu tenabe, la kamu lize yudah cing jama, kaya wengale, kiri thapo, ye wengale, kiri thapo, acang a taisai no, la tadi sokan, piamnya ya labo, di di dah. Jono yau bima, terasa terasa ne, terpih pih cing pun mula pula lelu, jono ga pion, kau itu ya yau lelu, malu tu de pionja, wepanja, nak kau siung jama be, siwa ye tamaga, tu pedi ko, caca nana kau dalu, terpih pih jara hula, soga lari tawere, tapi men nau tawere lari de ma, ati ga kamyam nyam soro, tu sejauh tay macan dah labu, lari ti miaga, hokai sa sana cie, tengya jangya alon kadele. Tu jawab mata entah le, wong ni atau dia, bela apa dah lo, bela ye je dia pasti lo, terus tiga le account ni mampu heh, la le, ati le, mabe lai ceno, mabe lai do, mai pa paro rapo, terus pasti tamu le, sokan payo ya le, sokan la le, en apa dia kalaga, ceno si ko, dah dah cium yau kasa cini po, ko cium wapong sabonga, tak sama cara, seyang wong la da, lazy nak tay ne. Bang Misha, ini le sini. Tapi ibu pernah ko, piang lain yang tadi tara. Adi lu wasabi, seyong la le sini. Jangan aku bong sabong ni tercah si be. Tu ma, tu lu la kuan si be me. Jangan tu ko, lu nari. Atu depan, naga ri ni tatar le cah si jena. Naga ri apa, nala mushi ma. Jangan si itu, sana si itu, si tenaruk pola mali. Si zantapu, dikei sari le, tercah depan aye ji le hola. Tapi me besar kan mani naimu. Lokan hai pialai mire. Kujiwen, kenya apa macamnya? Lazi dia bukan ada cobi, papa papa ni balap dia lalu pialai mire. Tu aje entah, pungsi si lobi, cina ko apa pialai mire. Hoke bahasa, cina lalai pamer. Tapi mete, tercah mama cobu, tiap mama cobu, tenengu ni ni jaro, sokan yau lade, nauta yau lade, lari deh ma, aturi sana kau bade, siapa tempe ba oune? Cina kan naro saitau nawe. Nakang lulu, sana kang lulu, mesti kau layu bu. Zogan atangale, wede dede. Pena kang gua zogan, sana kang saya. Bebel lenyu de cawne, nyabel lenya caw tang dia yang pire. Tane tu nabiu siama matui angu, kau sedih pisi de, teh kain lay de. Tada jiwen gua, sendi gua ya bu ang, cendemnya lale kain saya ang, kau lagi de. Zogan ye lari ga, sendi bagai matara de. Motor baca ma zogan apa ora? เสียเอ๋เสียเจ้าสุไม่เบาเนี่ยจีน่ามาส่งจานอ่ะล่าตะกงเต็งก้าลีทองตาวนี่เลยลีเอ็นเบียงข้าเนี่ยจันโอเปต้าไหนมาเลยเสียหัวกันเลยตัวโตกูไม่ได้ยากเช่นลูกไล่จ้าลูกจันโอขันซ้ายเลยสองกันล่าตะเทียบสูบีเต้าหน้าเทมาเย่ตามมั่งหูที่เปลี่ยนล่าตะเทียบเดียวกันขันนี้สองกันยันเฮเรโกสิบวายเช็ดเฉินจันลูกเบ่มาจอมาเดียบเจ้าตาลามตีบุเส้นเด็กกันล่าสักขันยาวจ้ะสองกันก็ตุ้ดไปเด็กกู แต่ยังไม่รอดอยู่แค่ใครเนี่ยตัวเบี้ยตัวเบ้เส้นนักกางเยี่ยบุยารอแต่กางเจ๊สีเอจ้ามาเยจียาละจ้ามาจ้าบุ๋มเอตัวเด็กกางโอเชียร์เลยโอเชียร์น่ะจูดะช่างสีเนี่ยตัวน้องบีเล่ไรเดปีมาเขยาเลยตัวเด็กกูเขยเลยค่ะไม่ใครบุ๋มเห็นได้เดี๋ยวจะบูทาเลยดอตัวเราเพียงไม่เงาเลยแต่ไหนจะตั้งเชนกูเลยดูเลยตั้งเชนยาละบ่สาเขยกันเลยค่ะกูจีเวนจีบีเส้นสานี่เลยเทมาเย่ลูซี่อาเวงก์ ละตัวเรโก้พาลูกเข้าในดาบเลยภาษาอังกฤษเราเข้าหามาดูบุเสียเนี่ยตัวเวมีละตัวเรโก้เข้าใจยังก้าวมาละงาฮาลูกก็คุ้มเสียวันเลยที่ละตัวเรเนี่ยงานเนี่ยภาษาอังกฤษเลยแต่ส่วนเสียก็อยู่พาลูกเข้าใจละเลยตัวจีอาละตะคุกุเส้นสายตัวเวนี่ปองยาเลยจันโอกาเลยก็จีเวนลาบ้าบ้าเข้าเลยบ้างขอบุจันโอขอร้ายตัวเข้าใจมาเข้ามาบ่จันโอรู้จันโอรู้เดบ้ามาบุกเข้าบ่าวอัลเวลี ใครเนี่ยเนี่ยเส้นสายตะคุชีเลยจุ๊ยเรโก้เต็มมีเงี้ยบูบูลล็อกบูลล็อกบูลกันเนี่ยโฮซ่าต้องขับบีบีโม่จุ๊ยเรนวาร์เต็มมีเงี้ยบูลล็อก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 บูลล็อ
zaa dem ti bu. Siya, chano dhkang lo wang ku gam la. Sanji di ko ji wen. Tu le,
lezi nak tai ne pop na ne wun kwe de la to go tong na le cha bi ma jong sei sei ne ha sia tu ho u a be ma le la ro myin lo ga a pyin thwat ni da ma hoh bu le di ma la ji ho ri na ma tu la bi ji bi oh my god lo pyo de jano phit aw lo yin tu le phit aw lo do da be la sei kaung pat cha wai ni de cha ga jano ro a le kaung ma yu yu bi khwe lai da chan chan phan phan ya chan chan phan phan la ma hania shi de la hydro c shi de la de a chou pe jin no chan chan phan phan la ma hania shi de la hydro c shi de la la ga a chou pe jin no chong la chong a de de le si ne bo shu ne sia le de kaung mi de kaung khwe yin pyan chou yin de phie phie lat yin la de so gan ye a khat khe ko phie shin pe lai da le la ta the ko la tu ri ye ho sa tin mi chee pa da ma ho bu tu a sin pye ma wan dan ne lo ya khyi sat nai ja ma a di do ma ma phwin myu te de de ta phwin myu la ma di lo sait ku bi la tu sat na kaung ko la nyon thong aw si yin khe bu de sait ku chho chho anu pinya sa au tai ka thau we bi sia nyi pu le yee ta tha de that myet de da twa paw ga chho mya mya pya yee sa a pai 29 ko tin sat lo pi ba bi နောက်ဆက်အားပေးခဲ့သူအားလုံးကိုကျေးဇူးတင်ပါတယ်။ Audio Book by Set